No, que no, que no le di por tirado, ¿verdad? No, te engañas a esa tierra, ¿no? Tú vas a tener ahí, te echaré y te engañaré, ¿no? Tú vas a tener ahí la ilusión, ¿no? ทีนี้ถ้าที่ยาวสุดเนาะอ่ะด้วยจุดหมายหลุดเลยเนาะด้วยจุดหมายว่าเยี่ยยี่ที่หลุดเลยคือเนาะชี้เสียเลยยี่อะไรหลายจีทางเลยเนาะไปดูไปดูยี่เลยอยู่ซะเลยไปดูชี้เลยเนาะเสียสัตว์อะไรเสียอยู่บนนี้เนาะอะไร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 
ဟိုအပြာရောင်လွှမ်းတယ်တချို့ကျတော့အဝါရောင်လွှမ်းတယ်တချို့ကျတော့အနီရောင်လွှမ်းတယ်သူတို့ကားတွေကြီးတိုင်းနော်ကျွန်တော်ဖေကားရေးရေးတချို့ကျတော့အဝါကြီးပဲလွှမ်းတာရှိတယ်တချို့ကျတော့ဘလိုပစီကားရေးရေးအပြာလေးပဲလွှမ်းတာရှိတယ်ဒါပစီဆရာရဲ့ဟိုစတိုင်ပေါ့နော်ဆရာကလည်းကြည်တယ်ဒီတိန်တွေရပါလေဆရာကြီးဥမ်တီဒါတော့ရေမြင်းသားဥရင်တွေရဲ့တိန်ကိုယူရေးထားတာเนาะကိုဆရာသမုံဆရာရဲ့တိန်เนาะသူကအဲ့တော့အဝါလေးပါနေเนาะဆရာဦးဆရာဦးကျော်လန်းတို့ကြတော့အဲ့လိုမရေးဘူးเนาะဒါဆက်ကွန်တီကသူကရေစည်းကိုဖြူတီပြီးအောင်ရေးတတ်တယ်เนาะဆရာဦးကြီးကိုဆရာဦးအဲဒီလိုလိုကြတော့အဲ့လိုမျိုးဘာဝပဲမလိုရရေးတဲ့အကြောင်းရောပါရောဒါဘာမှရေးတိတ်လို့ဆရာမလို့အများကြီးလိုက်ထည့်ဆရာမလို့နော်ဒါတဘောတော့လေးပဲဒါနော်ဒါဟိုတူဒီပဲဒါအဲ့လိုတူအတွက်ကိုတွေ့ရုံနဲ့နိုင်လို့လေဒါဒီသေးသေးပေါ်သွားရဲ့နော်ဒါတိတ်ဒါ subject ကဒါဘူးစင်းရဲ့ subject မိမိရဲရဲလေးနော်မိမိရဲရဲလေးဖြစ်ဖို့တော့ဘာလို့လဲကိုင်းတီတွေအနေတွေเนาะเนาะဖုန်းတင်နေတဲ့အနေပဲเนาะဒါတီအောက်ထဲရောက်သွားအရေးထဲရောက်သွားအနေတွေကဘာဖြစ်ပါလဲအပြာတို့မရမ်းတို့လွှမ်းသွားပြီရည်ရဲရောက်ပါပြီเนาะရည်ရဲရောက်ပါပြီပြီးတော့မူလအနီเนาะလောကကာလအနီရောက်လာပြီเนาะဒီဘက်ချမ်းဒီအလင်းထီအလင်းထီဝင်တာအဝါလေးသွားပြီနေရအဝါနေရအဝါနဲ့အနီနဲ့ပေါင်းလိုက်တော့လိမ္မော်လေးသွားပြီအော်ဒါအလင်းလေးရှက်ထီရလေးထားချေတော့တစ်ခါရှေးမယ်
้าชิไปแล้วก็ดูไหมถ้าเรียกเขาจัดแน่ละค่ะโอเคปีใหม่มาเทไหมแชร์ดูดีเทไหมเนาะถ้าอย่างที่ช่องทาร์เชมันทีวีหาเสร็จแล้วถ้าวันถ้าใจเราดีปวดลงนี่นะปวดลงนี所以他也没有累了ปิ้งซีโอโพเซจิโนปิ้งซีนาวมาวิไลเนาะเอาละปิ้งซีนาวมาวิละปิ้งซีดีโยบีเลย
ုမရေးထက်ခင်ရတာဆိုတော့ပုံမများစွာရေးချင်ခဲ့ရနော်ဒါအယောင်မျိုးစုံနော်အကြောင်းအရာမျိုးစုံဒါခံလာလေ့ကျင့်ရဒါကြောင့်ဒီပုံလို့အလွတ်ရနော်တင်နိုင်နိုင်မှာတော့အများကြီးရေးပြတတ်တယ်နော်နော်ဒီ subject လေးရောတကဖို့မြမမှုလည်းစမ်းတယ်ဒါပေမဲ့ရေးရတာလည်းအဆင်ပြေနော်အကြောင်းအရာကိုမြမအစုရှုရင်းမှသိရတော့သူများငငချာပုံကော်ပြီးလုပ်ပြီးတော့ခိုးပြီးတော့တင်နေတာပေါ့နော်ဒါကိုယ်ပိုင် subject နော်ကိုယ်ပိုင်အကြောင်းအရာကျေးဇူးအကြောင်းလေးအမြဲတမ်းဆိုနေတာပြီးစရာဒါပြီးစရာဒါလေးကျွမ်းဝင်နော်ဓမင်းစာလို့ရပြီဟာလားဓမင်းစာလို့ရဓမင်းစာအသက်ပညာပဲဒါဘယ်နေရာသွားသွားဒါလေးရလွယ်လူရေးပြီးတော့နော်ရောင်းနော်ဓမင်းမငတ်ဘူးဆိုတော့ဒါပြောတာနော်တော့ရေးတော့သူကစိတ်လာတယ်။နော်ရေးတော့ထွက်လာတယ်။ဒါရမှညာနေဆိုင်နော်ဒါရထဲမှာကတဘာဝပူကြတော့တော့ကြအရေးလည်းမရှိဘာမရှိနဲ့နော်။ဟုတ်နော်ဦးစင်းဟာလေထဲမှာမြောက်သွားတယ်အဝေးရောက်ရင်တခြားကြီးထည့်စားမလို့တော့အနည်းကတခြားကြီးထည့်တာဟာနော်ဒါနေ့တွေတခြားပေါ်လေဝေးဝိုင်းတခြားရမှာပေါ်တော့နော်ဒါအပေါ်ပြီးတော့လှုပ်ရှင်သူကရင်ချင်းကြီးအဖက်လေးထည့်လို့ရတယ်နော်အများကြီးဒီလိုအင်္ဂလိပ်နေရာရာရေကြီးတွေရှိတယ်ကျဲနေမှာဝင်တတ်တယ်ရေညှိပြီးတော့ဒါနော်စီကြဒါဟောင်းဆွေးမြည်တဲ့ပုံစံမျိုးတွေဒါရေညှိအဖက်လေပြီးဝင်အောင်ဆုံးအစင်ဟာဆိုင်းကျူလေးနော်ဒါရဒီပြတ်တက်ကြီးမလဲအောင်ဆိုင်းကျူလေးထည့်ပြီးရတာဒါမှအင်္ဂါဆုံးသွားမှာ
ဆိုင်ကြူကြီးထဲတဲ့ဆောင်ဆရာတော့အဲအပိတရားဆိုင်ထူအစင်ဟုတ်ဆိုင်ထူပါတာပြီးပါပြီเนาะ